အားလုံးမင်္ဂလာပါဒီနေ့ကတော့ Hoco ရဲ့ Smartwatch အသစ် Y12 Ultra လေးကို unboxing လုပ်ပြီးကြည့်မှာဖြစ်ပါတယ်ဒီကောင်လေးကမြန်မာစာ support ပေးတယ်လို့လည်းပြောတယ်နောက်ဖုန်းအဝင်ထွက်တွေကိုတခါတည်းနိုင်ရကနေဖြည့်ဆို့ဖို့အတွက် speaker တွေ mic တွေတခါတည်းပါတာဖြစ်တဲ့စိတ်ဝင်စားစရာကောင်းတယ်နောက်တစ်ချက်အနေနဲ့ကတော့ဈေးနှုန်းကလည်းတသိန်းမကျော်ဘူးပေါ့နော်9000ခွဲ warranty ဆိုလည်း1 year ပါတယ်အဲ့တော့ unbox လုပ်ပြီးကြည့်လိုက်ရအောင်ပါတော့ကျွန်တော်ဒါ Hoco Y12 Ultra လေးပါဒီမဲ့ကျွန်တော်ချိတ်ဆက်ပြီးအသုံးပြုနိုင်တာ Android ဆိုရင် Huawei Samsung Xiaomi Oppo Vivo ပေါ့နော်ဒါ Android OS 6 အထက်ဆိုရင်အကုန်သုံးလို့ရပါတယ်နောက် iOS နဲ့လည်းသုံးလို့ရမှာပါနောက်သူ့ရဲ့ catalog ပါတယ်ပေါ့နော်user guide ကြီးကအကြီးပဲเนาะသူ့ရဲ့ screen size က 1.91 inches ဆိုတော့နှစ်လက်မနီနီပေါ့နော်နှစ်လက်မနီနီဆိုတော့တော်တော်ကြီးရဲ့ screen size ကြီးလို့ပြောလို့ရတယ်မြန်မာသာရရင်တော့ကျွန်တော် notification တွေပါတယ် message တွေဝင်ရင်မြန်မာလိုဖတ်လို့ရမယ်ပေါ့spec တွေကတော့ကျွန်တော်ဒီမှာအသေးလေးဖတ်ကြည့်လို့ဗျာကျွန်တော်ဒါတော့မဖတ်တော့ဘူးထားလိုက်တော့ဒါကြီးလေးပဲကြည့်လိုက်အောင်ဆိုတော့ဒါကတော့ Y12 Ultra ရဲ့ design အသားနာလေးပါသူ screen size အနေနဲ့ကတော့ 1.91 inches ဆိုတော့တော်တော် display ကြီးတဲ့အနေထားမှာရှိတဲ့ smartwatch လို့ပြောလို့ရတယ် body အနေထားအားလုံးကတော့ကျွန်တော်တို့ metal body လောက်ထားတာဖြစ်တဲ့တော့စီစီပိုင်လေးပင်လေးရှိတယ်ဒီဘက်မှာကျွန်တော် button နှစ်ခုပါဝင်တယ်ပေါ့ဒီကောင်တော့ power on off button ရေဒါကကျွန်တော်တို့ဒီ switch လုပ်လို့ရတယ်လှည့်လို့ရတဲ့ turnable button တွေတစ်ခုပါမယ်ဒီဘက်မှာတော့ကျွန်တော်တို့ orange button ရေနောက် speaker ပါမယ်ပေါ့ speaker ပါတာဖြစ်တဲ့အတွက်ကျွန်တော်ဖုန်းတွေတခါတည်းနိုင်ရနေအဝင်ကောအထွက်ကောတွေဖြည့်လို့ရမယ်เนาะကျွန်တော်ဒီမဲ့တန်နိုင်လေးနဲ့အာသင်ကျိုးကတော့ magnetic နဲ့အာသင်ကျိုးလေးပါပါမယ်ကျွန်တော်ဒီမှာမြန်မာဘာသာစကားဆိုပြီးတော့ပါတယ်ဗျာလောလောဆယ်တော့မြန်မာဘာသာစကားတော့မရွေးသေးဘူး message ဝင်လို့မြန်မာဘာသာရရင်ကိုမဆိုးပါဘူးเนาะအလောဆယ်ကျွန်တော် English နဲ့ပဲဝင်လိုက်ပါမယ်အဲ့တော့သူကwatch face တွေကဒီ turnable button လေးနဲ့ကျွန်တော် web face တွေကိုစိတ်ကြိုက်ပြောင်းလို့ရတယ် display ကတော့ကျွန်တော်တို့ LCD ပဲပေါ့နော် LCD HD resolution နဲ့ display ပဲဖြစ်ပါတယ်เนาะကျွန်တော်ဒါ watch face ကိုဒီကနေ order စိတ်ကြိုက်ပြောင်းလို့ရတယ်ဒီကောင် turnable button လေးကိုနှိပ်လိုက်ပြီးဟိဆိုရင်ကျွန်တော်တို့ဒီမှာပါတဲ့ function တွေကို feature တွေကိုဝင်ပြီးတော့ကျွန်တော်တို့သုံးလို့ရပြီပေါ့နော်အဲ့တော့အရင်ဆုံးဒီမဲ့ phone call ခေါ်နေတယ်ဆိုလဲဒီမဲ့ contact တွေ call တွေတခါတည်းပါတယ်เนาะဒါရဲ့ဘက်နဲ့ဖုန်းတခါတည်းပြောလို့ရတယ်နောက် turnable button လေးကိုကျွန်တော်တို့ဖိလိုက်ရင်တစ်ချက်ဖိလိုက်တဲ့ဟိဆိုပြန်ထွက်သွားတာcalculator လည်းပါတယ်feature တော့ feature စုံတဲ့ function တော်တော်များတယ်မျက်နှာပြင်ပေါ်ကနေပြီးတော့ဒီဘက်ကိုညာဘက်ကို swipe လုပ်ရင်သူ့ရဲ့ဒီ function လေးတွေပေါ်လာတယ်ပေါ့နော်ခြေလမ်းရင်ဘယ်လောက်ရှိပြီလဲတို့နောက်ဒီအလင်းမောင် short ချင်တဲ့ shortcut တွေကတခါတည်းပါတယ် left swipe ပေါ့နော်ဘယ်ဘက်ကိုဆွဲပြီးဟိဆိုရင်တော့ကျွန်တော်ဒီ home screen မှာတင်ချင်တဲ့ widget တွေပေါ့ဒါအိတ်တဲ့အချိန်သိချင်တာနောက်ကျွန်တော်တို့ SPO2 တိုင်းနေတာနောက် weather နောက် music control တွေဘာတွေအားလုံးကိုကျွန်တော်တို့ကထည့်လို့ရပါတယ်အဲ့တော့ဖုန်းလေးတော့မချိန်ရသေးဘူးချိန်မယ်ပေါ့နော်ပြီးရင်တော့ဒါနမူနာပြပေးတာပါကဲဟုတ်ပြီအဲ့တော့ကျွန်တော်တို့ဖုန်းနဲ့ချိန်ကြည့်လိုက်ရအောင်ပါ App Store ထဲမှာပေါ့နော် iPhone နဲ့ဆိုရင်တော့ App Store ထဲမှာပေါ့ဟို Android phone ဆိုရင်တော့ Play Store ထဲမှာ RDFix ဆိုတဲ့ application ကိုဆွဲပေးရမှာပါဒီ RDFix ရိုင်းလာရောက်ဒီမှာ RDFix ဆိုတာရှိရပေါ့နော်အဲ RDFix လေးကိုကျွန်တော်တို့download လုပ်လိုက်ပေါ့နော်ချက်အောင်ဆိုတော့ RDFix application တွေကိုဝင်ပြီးရင်ဒီမှာကျွန်တော်တို့ device ဆိုတာလေးရှိရပေါ့နော်အဲ device ထဲမှာကျွန်တော် add device ဆိုပြီးရှာရပါတယ်နော် session device ဆိုရှာနေဒီမှာ Hoco Y12 Ultra ဆိုပြီးကျွန်တော်တွေ့ပါပြီချိန်လိုက်ပါပေါ့ချိန်သွားပြီပေါ့အဲ့မှာတော့ဖုန်းထဲမှာတော့ပုံမှန်ကျွန်တော်တို့ပါနေကြအတိုင်းပဲမြင်နေတိုင်းပဲ drinking reminder တို့ reminder မှုအစုံပဲပေါ့ကျွန်တော်တို့ဒီမှာပါတယ် watch face ပေါ့နော် watch face ကလည်းဒီကနေကျွန်တော်တို့ရွေးပြီးတော့စိတ်ကြိုက်အသုံးလို့ရတယ်နောက် customize လည်းရတယ်ကျွန်တော်တို့ကိုစိတ်ကြိုက် background ကိုဖုန်းမျိုးကိုလည်းပြောင်းလို့ရတယ်ပေါ့ဒါကျွန်တော်တို့စမ်းခဲ့တဲ့ဒါ Hoco smartwatch ဒီထဲမှာပထမဆုံး customize watch face ပြောင်းလို့ရတယ်ဟာလို့ပြောလို့ရတယ်ဒီလူပုံပေါ့နော်ကိုကြိုက်တဲ့ပုံတွေကိုထည့်ပြီးတော့ customize watch face လုပ်လို့ရတာမိုက်တယ်ပေါ့နော်ဒီကောင်မှာပါလာပြီပေါ့အဲ့တော့ကျွန်တော်ဒီမှာမြင်တဲ့အတိုင်းပဲပေါ့နော်customize watch face လေးကလုပ်လို့ရတာတော်တော်မိုက်တယ်အဲ့တော့ဒါပေမဲ့ပေါ့ဗျာကျွန်တော်တို့လောလောဆယ်မိတ်ဆက်ခဲ့တဲ့နိုင်ရလောလောဆယ်ဒီ T1 ရှိမယ် Mibro T1 Mibro GS အခု Y12 Ultra ပေါ့ဒီကောင်က display အညံ့ဆုံးလို့ပြောလို့ရတယ် display ကတော့အရင် AMOLED မဖြစ်တာလည်းပါတယ် LCD ဖြစ်တဲ့အတွက်နောက်သူ့ရဲ့ screen size ကလည်းနည်းနည်းကြီးတာဖြစ်တဲ့အတွက်ကတော့ကျွန်တော်တို့အဲ့ဒီရှေ့ကနေမိတ်ဆက်ခဲ့တဲ့နှလုံးအတွက်တော့ရုပ်ထွက်ကြည်လင်ပြတ်သားမှုအဓိက resolution ကတော့ဖွာတယ်ပေါ့နော်ဒါကျွန်တော်တို့ဒီ
Mibro GS တို့ Mibro T1 တို့ကတော့ပုံမိုက်တယ်နောက်သူက AOD လည်းမပါဘူးဗျာ LCD ဖြစ်တဲ့အညီ AOD လည်းမပါဘူးကျန်တဲ့နိုင်မှာပါတင်ပါထိုက်တဲ့ feature အားလုံးကတော့ပါတယ်เนาะဒီပြင် watch face ချင်းရတာတော့မြန်တယ်နောက်တစ်ခုကောင်းတာဒီ shortcut button ကျွန်တော်အားကစားလုပ်မယ်ကိုလုပ်ချင်တဲ့အားကစားတွေကိုရွေးချယ်ဖို့အတွက်ဆိုဒီ orange button လေးကိုနှိပ်လိုက်ပြီဆိုတာနဲ့သူ့ရဲ့အားကစားမှုတွေကိုရောက်သွားတယ်အားကစားမှုကအမျိုးပေါင်း450ဝန်းကျင်လောက်ပါမယ်အများကြီးပဲဗျဒီမှာเนาะအားကစားမှုတွေကိုကဘာအားကစားလုပ်မှာတော့ရွေးချယ်ပြီးတော့စိတ်ကြိုက်ကျွန်တော်တို့မှတ်တမ်းမှတ်ရအနေနဲ့မှတ်လို့ရမယ်နောက် pairing GPS တော့ဒီကောင်မှာမပါဘူးနောက်တစ်ခုအနေနဲ့ကတော့ဖုန်းကောပေါ့နော်ဖုန်းကောခေါ်လို့ရတာမိုက်တယ်အဲ့တော့ကျွန်တော်ဖုန်းကောလေးတစ်ချက်လောက်ဒီကောင်နဲ့စမ်းခေါ်ကြည့်မယ်ပေါ့နော်နိုင်ကိုပေါ့နော် Bluetooth အနေနဲ့ကတော့ချိတ်သွားတာမှန်တယ်ဒါပေမဲ့ဒီဖုန်းကောခေါ်ဖို့အတွက်ကတော့ကျွန်တော်တို့ Bluetooth ထဲမှာထပ်ချိတ်ရပါလိမ့်မယ်အဲ့တော့ Bluetooth ထဲမှာထပ်ဝင်လိုက်ပေါ့ထပ်ဝင်ပြီးကျွန်တော်အောက်မှာရှာကြည့်လိုက်ပေါ့နော်ဒီမဲ့ကျွန်တော် Audio Y12 Ultra ဆိုလေးရှိတယ်အဲ့ဒီ Audio Y12 Ultra လေးကိုကျွန်တော်တို့ချိတ်ထားမှာဖုန်းခေါ်တာနောက်အဝင်လက်ခံတာနိုင်ရနေအဲ့ဒါကိုလုပ်လို့ရမှာပေါ့နော်အဲ့တခုတော့မမေ့ပါနဲ့ကျွန်တော်ဖုန်းခေါ်ခြင်းနေဆိုရင်တော့ Audio Y12 Ultra လေးကိုကျွန်တော်တို့ချိတ်ဆက်ဖို့လိုပါလိမ့်မယ်ကျွန်တော် Audio ချိတ်ထားပြီဆိုရင်ဖုန်းခေါ်လို့ရသွားပြီ Hello အေးဘာမဟုတ်ဒီကနိုင်စမ်းတာViber တွေကနေပြီးတော့ဖြစ်ဖြစ်ဖုန်းလေးကိုမြန်မာလိုလေးတစ်ခုနှစ်ခုလောက်မင်္ဂလာပါနေကောင်းလားလောက်ဒီထဲမှာY12 Ultra မှာမြန်မာလိုပေါ်လာစမ်းခြင်းလို့เนาะအဲ့တော့ကျွန်တော်တို့မြင်တွေ့ခဲ့တဲ့အတိုင်းပဲပေါ့เนาะကောင်းကောင်းဒီဖုန်းခေါ်ခြင်းနဲ့ပါတယ်ဆို smooth ဖြစ်ဖြစ်ခေါ်လို့ရတယ်တချို့ရှိရဗျာတချို့နာရီကြတော့ဒီ touchpad နဲ့လေးနေတာပါတယ်အဲ့လိုကတော့မလေးဘူးနောက် weather ကကျွန်တော်ချိတ်လိုက်ပြီဆိုရင်တခါတည်းနာရီကနေ internet ချိတ်ထားတဲ့ဟိဆိုဒီမှာကျွန်တော်တို့ချိန်မှာရှိတဲ့အပူချိန်ဒီမှာတခါတည်းပေါ်တယ်ပေါ့နော်တချင်းဖွင့်နေတယ်ဆိုလည်းဒီမှာဖွင့်လို့ရတယ်ကျွန်တော်ကเนาะဒီနာရီကနာရီမှာ speaker မှာလာပြီးအတန်ထွက်ပေးတာတကယ်လို့ကျွန်တော်တို့ဒီ speaker ကနေမထွက်ချင်ဘူးဆိုရင်တော့audio ဖြုတ်လိုက်ပေါ့နော်အဲ့ဒါဆိုဒီ speaker ကနေမထွက်တော့ဘူးပေါ့နော်နာရီ speaker ကနေမထွက်တော့ဘူးပေါ့ဟုတ်ဒီမဲ့ဟောင်းကောင်းတာ high နဲ့အကူကြီးတယ်ဒီမဲ့เนาะကျွန်တော်မြန်မာလိုပို့ပါတယ်เนาะမင်္ဂလာပါရှင်ဒီမဲ့တော့ကျွန်တော်တို့မြန်မာလိုစာဖတ်လို့ရတယ်ဗျအဲ့တခုတော့ကောင်းတယ်တကယ်လို့ကိုက message ဝင်လာတဲ့ဟိဆိုရင်လည်းမိုက်တယ်အဲ့တော့ကျွန်တော်တခု MBT လဲဆန်းပြပေးမယ်ပေါ့နော်ကျွန်တော်ဒီမှာဆိုလဲမြန်မာလိုဖတ်လို့ရတယ်ပေါ့နော်ဂုံယူပါတယ်အထူးပေဖုန်းပေ9000တောင်းနဲ့ချိန်ခွင့်ရေးရရှိပါပြီတဲ့အဲ့တော့ Unicode ကောင်းကောင်းဒီမှာအလုပ်လုပ်တာကိုတွေ့ရပါတယ်ကျွန်တော်ဒီမှာပေါ့ဗျာဒီ Artifact application တွေကနေပြီးတော့ camera ဝင်လိုက်ပြီးရင်ဒါနှိပ်လိုက်ရင်ကျွန်တော်တို့shortcut အနေနဲ့ဒီနိုင်ရနေ comment ပေးပြီးတော့ဓာတ်ပုံရိုက်လို့ရတယ်ပေါ့နော်အဲ့တော့ feature အားလုံးတော်တော်စုံတယ်လို့ပြောလို့ရပါတယ်နောက်ဒီ style ကတော့ခုနကကျွန်တော်တို့ဒီ application တွေပေါ်တဲ့ style အနေထားအားလုံးကိုပြောင်းလို့ရတယ်နောက် setting မှာကတော့ကိုယ်စိတ်ကြိုက်အားလုံးထပ်ပြီးတော့ချိန်ကြီးလို့ရပါလိမ့်မယ်ဒါကတော့ကျွန်တော်တို့ဒီနေ့စမ်းခဲ့တဲ့ Y12 Ultra လေးပေါ့ unboxing လုပ်ပြီးကျွန်တော်တို့ဒါ first impression အနေနဲ့ဒီနိုင်ကိုသဘောကျတဲ့အချက်တွေကိုပြောရမယ်ဆိုရင်မြန်မာ Unicode ကောင်းကောင်း support လုပ်တာတွေ့ရတယ်ဒီကျွန်တော်တို့ operator တွေကဝင်တဲ့ Unicode နဲ့ဝင်တဲ့စာတွေရောပုံမှန်ဒါ Viber ပဲဖြစ်ဖြစ် Facebook က Naughty တက်တယ်Unicode ဆိုရင်ဒီမှာအသုံးပြုပြီးတော့မြန်မာစာတွေမှန်တယ်နောက် call အဝင်အထွက်ဖုန်းပြောခြင်းနဲ့ဟိဆိုရင်လည်းဒီနိုင်နဲ့ကောင်းကောင်းဖုန်းပြောပြီးတော့အသုံးပြုလို့ရတယ်နောက်ဒီကောင်ကအာမခံတစ်နှစ်ပါမယ်ဟိုကိုရဲ့ဒီ official ကတွင်းတဲ့ဟာဖြစ်တဲ့အတွက်ဒါမိုက်တဲ့ချက်ပေါ့စိတ်တိုင်းမကြတဲ့တကူကdisplay လေးဒီတက်ပိုကောင်းလိုက်ရင်တော့ပိုမိုက်တယ်ပေါ့နော်အဲ့ဒါဆိုရင်လည်းပတ်စံအများကြီးတင်းကျော်သွားမယ့်အထင်မှာပါတယ်ပေါ့ကျန်တဲ့ပါတင်ပါထိုက်တဲ့ smart watch feature အားလုံးအကုန်ပါတဲ့ပြင်ထက်ဆောင်မြန်မာစာရတာရယ်ဖုန်းပြောပြီးတော့အဝင်ထွက်တွေဒီကနေ direct ခေါ်လို့ရတာHoco Y12 Ultra လေးရဲ့အားသာချက်လို့ပြောရင်းနဲ့ကျွန်တော်တို့ဒီနေ့ unboxing လေးကိုဒီမှာအဆုံးသတ်ပါမယ်အားလုံးဘိုင်ဘိုင်ပါခင်ဗျာ